မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့လိုအပ်ဆန်းကျဲစက်ကားတကားကိုတင်ဆက်ပေးသွားရှင်ပါတယ်စကားအစမှာဆိုရင်တော့ကုံစုံစတိုးတစ်ခုမှလှုပ်လှုပ်နေတဲ့ Jake Sportsman ဆိုတဲ့ဆယ်ကျော်သက်ကောင်လေးတယောက်ကိုတွေ့နေရမှာဖြစ်ပါတယ် Jake ကိုတွေ့ရအဖေကသူ့အဖိုး Ape အိမ်ကိုတွားဖို့ဖုန်းဆက်လမ်းပြောခဲ့ပါတယ် Ape ကတော့စိတ်ရောဂါဖြစ်နေတဲ့လူနာတယောက်ဖြစ်ပြီးတစ်ချိန်လုံး Q site ပေးနေဖို့လိုအပ်ပါတယ်သူ့ရဲ့လှုပ်ဖို့ကိုင်းဖက်ကသူ့ကိုကားနဲ့လိုက်ဖို့ပေးခဲ့ပါတယ်သူအိမ်ကိုရောက်တဲ့အခါမှာတော့သူ့ရဲ့အဖိုးပြောင်းနေတာကိုတွေ့လိုက်ရပါတယ်။ဂျိတ်နဲ့သူ့ရဲ့လှုပ်ဖို့ကိုင်ဖက်တို့ကလည်းသူ့ကိုလဲပတ်ရှာဖွေကြပါတယ်။ခဏကြာပြီးနောက်ဂျိတ်က Ape ကိုမျက်စက်နှလုံးလည်းမရှိလျက်မြေပြင်အပေါ်လင်းနေတာကိုတွေ့လိုက်ရပါတယ်။ဂျိတ်ကဘာမှမလုပ်နိုင်သေးခင် Ape ကသူ့ရဲ့လက်ကိုဆွဲကင်လိုက်ပြီးညက်တကောင်ကိုတွေ့ဖို့ postcard တစ်ခုကိုတုံးက1943ခုနှစ်စက်တင်ဘာလ3ရက်နေ့ကိုပြန်သွားဖို့ပြောပါတယ်။ရုတ်တရက် Ape ကစကားပြောရက်သွားပြီးတော့အသက်ထွက်သွားပါတယ်။ဂျိတ်ကလည်းတုံးလို့ပြီးတန့်နေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအမောင်ထဲမှာကြီးမားလာတဲ့မကောင်းစွားတစ်ကောင်ကိုသူတတိထားမိလိုက်ပါတယ်။ဂျိတ်ရဲ့လှုပ်ဖို့ကိုင်ဖက်ကမကောင်းစွားရဲ့ဥတီယာကိုမတော်တဆတနတ်နဲ့ပြစ်လိုက်တဲ့အခါမှာတော့မကောင်းစွားကလည်းထွက်ပြေးသွားခဲ့ပါတယ်။ဂျစ်ကအဲ့ရဲ့နောက်ဆုံးပြောခဲ့တဲ့စကားတွေဟာအတိတ်ပဲမရှိပါဘူးလို့ယုံကြည်နေပေမဲ့အဲ့ဒီနေ့မှာတော့သူမြင်ခဲ့ရတဲ့မကောင်းစွားကသူ့ရဲ့စိတ်ကျမ်းမာရေးအပေါ်မှာတော်တော်ကလေးအကျိုးတရားမှုရှိခဲ့ပါတယ်။ Ape ကွယ်လွန်သွားတာကတလရှိနေပါပြီ။ဂျိတ်ဟာယောဂကုထုံးဆေးကန်းကိုစသွားနေရပါပြီ။သူဟာငငယ်က Ape ကိုသူပြောပြလိမ့်ရှိတဲ့ဇလန်းတွေအကြောင်းကုထုံးဆရာဝန်ကိုပြောပြပါတယ်။ Ape ဟာဝေကန်ယူတန်ကျွန်းတကျွန်းဖြစ်တဲ့ကန်ထွန်းရဲ့တနေရာကထူးခြားတဲ့ကလေးဝယ်အတွက်အိမ်တလုံးအကြောင်းကိုအမြဲပြောခဲ့ပါတယ်။အိမ်ကိုငှက်တကောင်အဖြစ်ပြောင်းလဲနိုင်တဲ့ Peregrine ဆိုတဲ့စီကန်တင်းကျပ်ပေမဲ့လည်း Q site ပိသက်တဲ့အမျိုးသမီးတစ်ယောက်ကဦးစီးခဲ့ပါတယ်။အဲ့ဒီအိမ်မှာဆိုရင်တော့ပြီးပြည့်စုံလာတဲ့အရေးအတွေ့ရှိတဲ့ကလေးတွေနေထိုင်ကြပြီးအထူးလူတာခွန်အားတွေရှိတဲ့ Bronwyn နဲ့ Victor တို့လိုသူ့အထဲမှာပြားတွေနေနိုင်တဲ့ Hugh လိုလေအပေါ်မှာမျောနိုင်တဲ့ Emma တို့လိုတာမန်လူမှုအဖွဲ့အစည်းမှာအဝင်ခွင့်ကြမဖြစ်တဲ့ကလေးတွေပဲဖြစ်ပါတယ်။ Ape မှာသူပြောခဲ့တဲ့စကားတွေကဓာတ်ပုံတွေပါရှိခဲ့ပါတယ်။ Jake ကသူ့ရဲ့ဇလန်းတွေကိုသူအလဲတန်းကြောင်းတင်ဆက်မှုမှာပြောဆိုခဲ့တဲ့အချိန်အထိနှစ်များစွာကြာယုံကြည်ခဲ့ပါတယ်။သူ့ရဲ့အတန်းပေါ်တွေကဒီလိုအတိတ်ပဲမရှိတဲ့စိတ်ကူးရင်တွေကိုယုံကြည်တဲ့အတွက်သူ့ကိုလောင်ရခဲ့ကြပါတယ်။ဒါကြောင့် Jake ဟာ Ape ကိုလိန်တယ်လို့ဒေါရကြီးနဲ့ဆွဆွဲခဲ့ပြီးအဲ့ဒီနေ့ကစလို့ Ape ကကလေးတွေရဲ့အိမ်အကြောင်းကိုဘယ်တော့မှထပ်မပြောတော့ပါဘူး။ကုထုံးဆရာဝန်က Jake ဟာ Ape ရဲ့စိတ်ကူးရင်အကြောင်းအရာတွေကိုတကယ်ဘဝနဲ့ခွဲခြားဖို့ခက်ခဲနေတယ်လို့ထင်ပါတယ်။ဒါကြောင့်သူဟာအဲ့ဒီနေ့ကမကောင်းစွားကိုရှိတယ်လို့အထင်မှားခဲ့တာပဲဖြစ်ပါတယ်။အဲ့ဒီနောက် Jake အိမ်ကိုပြန်ရောက်တဲ့အခါမှာသူ့ရဲ့အတော်က Ape ရဲ့ပစ္စည်းတွေထဲကနေသူမရှာတွေ့ခဲ့တဲ့စာအုပ်တုပ်ကိုပေးခဲ့ပါတယ်။စာအုပ်ထဲမှာဆိုရင်တော့ Mrs. Peregrine ရဲ့နာမည်နဲ့ကလေးတွေအိမ်လိပ်စာရေးထားတဲ့ postcard တစ်ခုရှိနေခဲ့ပါတယ်။ဂျိတ်ဟာနောက်ထပ်တစ်ကြိမ်ထပ်ပြီးတော့ဆွေးနွေးတဲ့နေရာမှာသူ့ရဲ့ဆရာဝန်ကို postcard တစ်ခုပြခဲ့ပါတယ်။သူမကအဲ့ဒီညကိုတွားလေတင်ပြီးဒီလိုဆိုရင်တော့သူနဲ့ Ape တို့တကယ်အဆုံးသတ်တစ်ခုကိုရနိုင်ပါလိမ့်မယ်လို့အကြံပေးခဲ့ပါတယ်။နောက်တစ်နေ့မှာဆိုရင်တော့ Jake နဲ့သူ့ရဲ့အဖေတို့ကဝေးကိုထွက်လာကြပါတယ်။သူတို့တာအဖကနောက်ဆုံးမှာတော့မြို့ကိုရောက်လာကြပြီးဟိုတယ်ဟောင်းတစ်ခုမှာတဲဖို့စီရင်ပေးကြပါတယ်။ဂျိတ်ကကလေးတို့ရဲ့အိမ်ကိုတွားခဲ့ပြီးတော့လုံးဝပျက်စီးနေတာကိုတွေ့ခဲ့ရပါတယ်။သူပြန်လာတဲ့အခါမှာတော့အမျိုးသားတစ်ယောက်က1943ခုနှစ်မှာနာစီဒုံးကြီးတစ်ခုဟာကလေးတွေရဲ့အိမ်အပေါ်ပြုတ်ကျပြီးတော့ဖျက်ဆီးခဲ့ကအိမ်ထဲကလူတိုင်းကိုတီးစေခဲ့တယ်လို့ပြောပါတယ်။နောက်တစ်နေ့မှာဆိုရင်တော့ဂျိတ်ကအဲ့ဒီအိမ်ကိုပြန်သွားခဲ့ပြီးတော့ရှောက်ကြည့်ခဲ့ပြီးရုတ်တရက်ကောင်မလေးတစ်ယောက်တွေ့ရရှိမှပေါ်လာခဲ့ပါတယ်။ဂျိတ်ကလည်းရုတ်တရက်လန့်သွားပြီးတော့ထွက်ပြေးနေပြုတ်ကျကတတိမိလေသွားခဲ့ပါတယ်။သူတတိပြန်လဲလာတဲ့အခါမှာတော့သူ့ကိုသူ့ရဲ့အဖိုးဆလန်ထဲကအထူးခွန်အားရှိတဲ့ကောင်မလေးဘရွန်ဝင်းကထမ်းသွားနေပါတယ်။ဆလန်ထဲမှာဆိုတော့တခြားသောဆက်ကောင်တွေကိုလည်းသူ့ရဲ့အရှိမတွေ့လိုက်ရပါတယ်။ဂျိတ်ဟာတုံလုတ်သွားပြီးမြဲဆလန်တွေကအမှန်ပြစ်နေတာကိုမြင်ရတဲ့အတွက်ဝမ်းတာသွားပါတယ်။လေထဲမျိုးနိုင်တဲ့ကောင်မလေးအမဟာသူ့ကိုအချိန်ကြော့ကွင်းစီခေါ်လာဖို့အတွက် Mrs. Peregrine ကသူတို့ကိုလွတ်လိုက်တာပါလို့ပြောပါတယ်။သူတို့ကဂျိတ်ကိုကူသလုံးထဲခေါ်သွားကြပေမဲ့ဂျိတ်ဟာကြောက်ပြီးတော့သူ့ရဲ့ဟိုတယ်ကိုပြန်ပြေးလာခဲ့ပါတယ်။ဟိုတယ်ကိုရောက်တဲ့အခါမှာတော့သူ့ကိုဘယ်တူလဲလို့မေးနေတဲ့မရင်းနေတဲ့မျက်နှာတွေကိုတွေ့လိုက်ရပါတယ်။တကယ်တော့ကူထဲကိုဝင်ပြီးနောက်သူဟာ1943ခုနှစ်စက်တင်ဘာလ3ရက်နေ့ကိုအချိန်နောက်ပြန်ခရီးသွားခဲ့တာပဲဖြစ်ပါတယ်။ဟိုတယ်ထဲကလူတွေဟာသူ့ကိုစပိုင်းတယောက်လို့ထင်နေကြပြီးတတ်တော့မဲ့အချိန်မှာပဲအရှိမတွေးခဲ့တဲ့ကလေးတွေကသူ့ကိုကယ်တင်ခဲ့ကြပါတယ်။သူတို့ကသူ့ကိုကလေးတွေရဲ့အိမ်ကိုခေါ်သွားခဲ့ကြပြီးနောက်ဆုံးတော့သူဟာ Mrs. Peregrine နဲ့တွေ့ခဲ့ရပါတယ်။အိမ်ထဲမှာဆိုရင်တော့ Olive ဆိုတဲ့ကောင်မလေးတယောက်ကသူမရဲ့လက်တွေနဲ့ရင်နွေးတဲ့နေပြီးတော့သူမဟာလက်တွေနဲ့မီးလုံနိုင်တယ်ဆိုတာကိုပြသနေခဲ့ပါတယ်။ Mrs. Peregrine ကကလေးတွေရဲ့အိမ်ကိုတမှုထူးရှားတယ်လို့ခေါ်တဲ့ပြီးပြည့်စုံတဲ့အရေးအသွေးတွေနဲ့မွေးဖွားလာတဲ့လူတွေအလိုက်တင်အလျားတင်နေနိုင်ဖို့တည်ထောင်ခဲ့တာပါလို့သူ့ကိုပြောပြခဲ့ပါတယ်။ဒီလိုပြည့်စုံတဲ့အရေးအသွေးတွေကိုငုံနေတဲ့ဗီဇလက္ခဏာတွေအဖြစ်ရယူပြီးတော့မျိုးဆက်တိုင်းမှာသူ့ဘတာသူပြသနိုင်ပါတယ်။ဒီလိုမျိုးကလေးတွေအိမ်ကိုတာမန်လူရဲ့စီကနေတမှုထူးရှားတဲ့သူတွေကိုကာကွယ်ပေးဖို့အတွက်ကမ္ဘာအနှံ့မှာဖြန့်ပြီးတော့တည်ထောင်ထားကြပါတယ်။
ကလေးအိမ်တိုင်းကို Imbrand လို့ခေါ်တဲ့တမှုထူးရှားအမျိုးအစားတစ်မျိုးကဦးစီးထားပါတယ်။ Imbrand ကတော့အချိန်ကိုရက်တက်နိုင်ပြီးအချိန်ကိုထက်ခါလဲလုံနိုင်တယ်လို့ငှက်တွေအဖြစ်လဲပုံတံပြောင်းလဲနိုင်ပါတယ်။ဒါကြောင့် Imbrand တယောက်ဖြစ်တဲ့ Mrs. Peregrine ကနေ့တိုင်းအချိန်ကိုအစားကနေပြန်စပါတယ်။ကလေးဝေအိမ်ကလူတွေဟာသူတို့မှတ်မိနိုင်တဲ့1943ခုနှစ်စက်တင်ဘာလ3ရက်နေ့မှာပဲပြန်ပြီးတော့နေထိုင်နေကြပါတယ်။ Abe ဟာသူငယ်ကကလေးတွေရဲ့အိမ်မှာနေခဲ့ပြီးတော့ Jake အရှိမတွေ့ခဲ့တဲ့ကလေးတွေဟာသူ့အဖိုးရဲ့တငယ်ချင်းတွေဖြစ်ကြပါတယ်။သူတို့ကကြော့ပြန်အချိန်တစ်ခုထဲမှာပဲနေထိုင်နေကြတာကြောင့်အသက်ကကြီးမလာကြပါဘူး။ Jake ဟာသူမပြောပြတာတွေကိုအံ့ဩနေခဲ့ပါတယ်။သူဟာ Mrs. Peregrine ကို Abe ရဲ့ဆွမ်းအားကဘာလဲလို့မေးခဲ့ပေမဲ့သူမကဒါကိုလစ်လူရှုလိုက်ပါတယ်။အိမ်ထဲမှာရှောက်ကြည့်နေစဉ် Jake က Enoch ဆိုတဲ့တမှုထူးရှားတဲ့လူတစ်ယောက်နဲ့တွေ့ခဲ့ပြီးသူ့ရဲ့စွမ်းရည်တွေကလူသေးဝေနဲ့တက်မဲ့ပစ္စည်းတွေကိုသူ့ရဲ့ရုပ်သေးရုပ်တွေလိုအတက်ဝင်အောင်လုပ်နိုင်ပါတယ်။ညစာစားဝိုင်းမှာဆိုရင်တော့ Abe ကစစ်တပ်ထဲကိုဝင်ဖို့အတွက်ကလေးတွေအိမ်ကနေထွက်သွားခဲ့တာလို့သိလိုက်ရပါတယ်။ Abe ဒီအိမ်မှာနေခဲ့စဉ်ကအမာနဲ့ Abe တို့ရှိခဲ့ကြတယ်ဆိုတာလည်းသူသိလိုက်ရပါတယ်။အဲ့ဒီနောက်မှာတော့လူတိုင်းကစက်ကားကြည့်ဖို့ထိုင်နေကြပါတယ်။ Horrib ဆိုတဲ့တမှုထူးရှားတဲ့လူတစ်ယောက်ကသူ့ရဲ့အိမ်မက်တွေကိုနေရာအပေါ်မှာပြသပေးနိုင်ပြီးတော့အနာဂတ်ကိုလည်းအိမ်မက်မဲ့နိုင်ပါတယ်။သူတို့က Horrib ရဲ့အိမ်မက်ကိုစက်ကားတကားလိုမျိုးကြည့်နေကြပါတယ်။စက်ကားကြည့်ပြီးတဲ့နောက်မှာတော့ Peregrine အချိန်ပြန်စားတာကိုကြည့်ဖို့အတွက်လူတိုင်းအပြင်ထွက်လာကြပါတယ်။ဒီမှာကဒုံးကြီးအိမ်အပေါ်ကျလာမှကိုတားလိုက်ပြီးစက်တင်ဘာလ3ရက်နေ့ကိုအချိန်ပြန်စားလိုက်တာကြောင့်အံ့ဩစွာနဲ့ကြည့်ခဲ့ပါတယ်။အဲ့ဒီနောက် Jake ကသူ့အဖိုး Mrs. Peregrine စီရေးခဲ့တဲ့စာတစ်စောင်ကိုတွေ့ပြီးယူထားခဲ့ပါတယ်။အမဟာအချိန်ကြော့ကွင်းကနေ Jake ကိုပြန်ထွက်နိုင်ဖို့ကူကိုခေါ်သွားပေးပါတယ်။သူတို့ရှောက်သွားနေစဉ်မှာပဲဒဏ်ရာရနေတဲ့ Imbrand ငှက်တကောင်သူတို့အရှိကိုကြားလာခဲ့ပါတယ်။အမကငှက်ကိုယူပြီးအိမ်ကိုပြန်လာက Jake ကတော့ထွက်သွားခဲ့ပါတယ်။ဟိုတယ်ကိုပြန်ရောက်တဲ့အခါမှာတော့သူခိုးယူလာခဲ့တဲ့စာကိုဖတ်ကြည့်ခဲ့ပါတယ်။စာထဲမှာဆိုရင်တော့ Abe ဟာတခြားအချိန်ကြော့ကွင်းတစ်ခုမှာတမှုထူးရှားတဲ့လူတွေကိုအန်ဒီရဲ့ပေးဖို့အတွက်စူးစမ်းနေခဲ့တဲ့ Aaron ဆိုတဲ့လူတစ်ယောက်အကြောင်း Peregrine ကိုတတိပေးထားပါတယ်။နောက်တစ်နေ့မှာဆိုရင်တော့ Jake ရဲ့အဖေကငှက်ကြည့်ဖို့သူ့ကိုကမ်းခြေတစ်ခုခေါ်လာခဲ့ပါတယ်။အဲ့ဒီနေရာမှာဆိုရင်တော့ John ဆိုတဲ့ပညာရှင်တစ်ယောက်နဲ့တွေ့ခဲ့ပါတယ်။ဝါသနာတစ်ခုအနေနဲ့ငှက်တွေကိုကြည့်တဲ့ Jake ရဲ့အဖေက John ကြောင့်စိတ်အနှောက်အယှက်ဖြစ်သွားတဲ့အတွက်ဟိုတယ်ကိုပြန်လာကြပါတယ်။ Jake ဟာသူ့အဖေအိပ်ပျော်သွားတာကိုစောင့်နေပြီးတော့ကူထဲကိုပြန်သွားခဲ့ပါတယ်။သူဟာ Baron အကြောင်း Mrs. Peregrine ကိုမေးခဲ့ပါတယ်။ဒါပေမဲ့ Mrs. Peregrine ကဆက်စုတဲ့အတွက်သူ့ကိုစိတ်တူနေပြီးသူ့ရဲ့မေးခွန်းကိုမဖြေဆိုခဲ့ပါဘူး။ Enoch က Victor ဆိုတဲ့တမှုထူးရှားသူတယောက်စီသူ့ကိုခေါ်သွားပေးခဲ့ပါတယ်။ဒါပေမဲ့ Jake ကကနေအပေါ်လဲနေတဲ့ Victor ရဲ့အလောင်းကိုတွေးလိုက်ရတာကြောင့်တုန်လှုပ်သွားခဲ့ပါတယ်။အဲ့ဒီနောက် Enoch ကသူ့ရဲ့ခန္ဓာကိုယ်အထဲကိုနှလုံးတစ်ခုထည့်လိုက်ပြီးတော့သူ့ရဲ့စွမ်းရည်တွေကိုလက်တွေ့ပြသလိုက်ပြီးသူ့ကိုသူ့ရဲ့ရုပ်တေးရုပ်လိုလုပ်ခဲ့ပါတယ်။သူမရဲ့စွမ်းအားကိုအသုံးပြုလိုက်ပြီးတင်မောခန်းငယ်ထဲမှာရေမရှိတော့အောင်လုပ်လိုက်ပါတယ်။အဲ့ဒီနောက်သူမကသူ့ကိုတစ်တာတလုံးပေးခဲ့ပြီးဒါကအေးပိုင်ခဲ့တာပါလို့ပြောခဲ့ပါတယ်။အထဲမှာဆိုတော့ကဘာပေါ်ကအိမ်တိုင်းရဲ့အမြေပုံတစ်ခုနဲ့တမှုထူးရှားတဲ့ဓာတ်ပုံတစ်ပုံကိုတွေ့ရှိခဲ့ပါတယ်။သူတို့အထက်ကတယောက်ကတော့ Hollow လို့ခေါ်တဲ့မကောင်းတဲ့တမှုထူးရှားအဖွဲ့တစ်ဖွဲ့ရဲ့ခေါင်းဆောင် Baron ဖြစ်ပါတယ်။သူမကအေးဖာသူတို့ကိုဖမ်းဖို့ကလေးတွေရဲ့အိမ်ကနေထွက်သွားခဲ့တာဖြစ်ပေမဲ့မဖမ်းနိုင်ခဲ့ဘူးလို့ပြောပြပါတယ်။ Hollow ဟာတမှုထူးရှားတဲ့ကလေးတွေကိုလိုက်ရှာပြီးတော့သူတို့ကိုတပ်ပစ်ပါတယ်။သူတို့ရဲ့တကယ်အကြောင်းရင်းကိုတော့ Peregrine ပဲသိပါတယ်။အဲ့ဒီနောက်မှာတော့ Emma ဟာ Abe တီဆုံးစဉ်ကြိတ်တွေးခဲ့တာနဲ့ဆင်းတဲ့မကောင်းစွာတစ်ကောင်ကို Peregrine တတ်နေတာကိုကြည့်ဖို့ခေါ်လာခဲ့ပါတယ်။ Emma က Abe နဲ့ Jake ကလွဲရင်တော့ဘယ်သူကမှမကောင်းစွာကိုမမြင်နိုင်ဘူးလို့ပြောပါတယ်။ Peregrine ကတော့မှသူ့ကိုတတ်ဖို့သူမရဲ့အချိန်ရှည်လေနိုင်တဲ့စွမ်းရည်ကိုအသုံးပြုနေတာပဲဖြစ်ပါတယ်။တကယ်တော့ Jake ကလည်းသူ့အဖိုးလိုပဲတမှုထူးရှားတစ်ယောက်ဖြစ်ပြီးတော့သူတို့နှစ်ယောက်လုံးရဲ့စွမ်းရည်ကမမြင်နိုင်တဲ့မကောင်းစွာတွေကိုမြင်နိုင်တာပဲဖြစ်ပါတယ်။ကလေးတွေရဲ့အိမ်ထဲကိုပြန်ရောက်တဲ့အခါမှာတော့ Peregrine က Hollow နဲ့သူတို့ရဲ့မူလအစအကြောင်းကို Jake ကိုပြောပြပါတယ်။ Hollow ကအချိန်ကြော့ကွင်းတွေအထဲမှာနေရတာကိုပင်ပန်းနေတဲ့ပုံမှန်တမှုထူးရှားတဲ့သူတွေပဲဖြစ်ပါတယ်။သူတို့က Imbrand စွမ်းအားရဲ့အနစ်တရကိုထိန်းချုပ်အသုံးပြုကာသူတို့ကိုထာဝရအသက်ရှင်စေနိုင်ပြီးတော့အသက်မကြီးသွားဘဲနဲ့အချိန်ကြော့ကွင်းအပြင်ဖက်မှာနေနိုင်တယ်လို့ယုံကြည်ကြပါတယ်။ဒါကြောင့်သူတို့ဟာ Imbrand တကောင်ကိုအဓမ္မယူဆောင်ပြီးတော့လက်တွေ့စမ်းသပ်မှုတစ်ခုလုပ်ခဲ့ပါတယ်။ဒါပေမဲ့စမ်းသပ်မှုကမအောင်မြင်ခဲ့ပဲ Hollow တွေကိုမမြင်နိုင်တဲ့မကောင်းစွာတွေဖြစ်အောင်ပြောင်းလဲပြစ်လိုက်ပါတယ်။သူတို့ရဲ့လူသားပုံစံကိုပြန်သွားနိုင်ဖို့သူတို့အနေနဲ့တမှုထူးရှားတဲ့သူတွေရဲ့မျက်လုံးတွေကိုစားကြရပါတယ်။ Hollow တွေကမျက်လုံးတွေအတွက်တမှုထူးရှားတဲ့ကလေးတွေကိုစတင်အဓမ္မခေါ်ဆောင်လာကြပါတယ်။ဘာရိုနဲ့သူ့ရဲ့တငယ်ချင်းတချို့ကသူတို့ရဲ့လူသားပုံစံကိုပြန်ရခဲ့ပေမဲ့သူတို့ရဲ့မျက်လုံးတွေကတော့နှုတ်ရောင်ဖြူဖြူကြီးပဲဖြစ်နေသေးပါတယ်။မကောင်းစွာတချို့ကစားဖို့အတွက်ကလေးတွေရဲ့မျက်လုံးတွေကိုရှာနေကြဆဲပဲဖြစ်ပါတယ်။သူမဇလန်းကိုပြောပြလို့ပြီးဆုံးသွားတဲ့အခါမှာတော့ Mrs. Evosek ကတတိပြန်ရလာခဲ့ပါတယ်။သူမဟာအရှိမတုန်းကကူထဲမှာအမာရှာတွေ့ခဲ့တဲ့ Imbrand ပဲဖြစ်ပါတယ်။ Mrs. Evosek ကသူမစောင့်ရှောက်ခဲ့တဲ့ကလေးအိမ်ကိုမျက်လုံးတွေအတွက်သူမရဲ့ကလေးတွေအားလုံးကိုတတ်ခဲ့တဲ့မကောင်းစွာတွေကလုံးဝဖျက်ဆီးသွားခဲ့တယ်လို့သူတို့ကိုပြောပြပါတယ်။
ဘာရွန်ကစမ်းသပ်မှုထပ်လုပ်ဖို့အစီအစဉ်နေပြီးဒီတစ်ချိန်မှာအင်မရန်တွေကိုပို့ပြီးအသုံးပြုမှာပဲဖြစ်ပါတယ်သူရဲ့နောက်ထပ်ပြစ်မှတ်ကတော့ Peregrine ရဲ့ကလေးတွေအိမ်ပဲဖြစ်ပါတယ်ဒါကိုကြားပြီးနောက်မှာတော့ Mrs. Peregrine ကကလေးတွေကိုသူတို့ရဲ့အိတ်တွေထုတ်ပိုးကြဖို့အမြန်ပြောပါတယ်သူမကကလေးတွေပို့ပြီးဘေးကင်းနိုင်ဖို့အတွက်အချိန်ကြော့ကွင်းကိုပြောင်းရှင်ခဲ့ပါတယ်အမာကအိတ်ကိုတခြားအချိန်ကြော့ကွင်းကိုသူတို့နဲ့အတူလိုက်ခဲ့ဖို့ပြောပါတယ်ဒါပေမဲ့ကြိတ်ကငင်းလိုက်ပြီးတော့အချိန်ကြော့ကွင်းကထွက်လာကဂျွန်းကိုပြန်သွားခဲ့ပါတယ်ကန်းရှိကိုရောက်တဲ့အခါမှာတော့လူတေအလောင်းတလောင်းအနားမှာစုဝေးနေတဲ့လူအုပ်ကြီးတစ်ခုကိုတူတွေ့ခဲ့ရပါတယ်။သူ့ရဲ့အဖေနဲ့ပညာရှင်ကျွန်တို့ကလည်းအဲ့ဒီနေရာမှာရှိနေခဲ့ပါတယ်။လူတေအလောင်းရဲ့မျက်လုံးတွေယူတွားခံရတာကိုကြိတ်ကတတိထားမိလိုက်ပါတယ်။ဟောလိုတွေဒီရောက်နေပြီဆိုတာကိုသူသိလိုက်ပြီးတော့ Mrs. Peregrine ကိုတတိပေးဖို့ကူကိုပြေးသွားခဲ့ပါတယ်။ဂျုံကကြိတ်ရဲ့အဖေကိုသူ့ကိုပြန်ခေါ်လာပေးမယ်လို့ပြောပြီးသူ့အနောက်ကိုလိုက်လာခဲ့ပါတယ်။သူဟာကြိတ်အနောက်ကနေကူထဲကိုလိုက်ဝင်ခဲ့ပါတယ်။တကယ်တော့ဂျွန်ဟာဘာရွန်ဖြစ်နေတယ်ဆိုတာကိုပြသခဲ့ပြီးသူ့ကိုသူရုပ်ဖြတ်ဖို့သူ့ရဲ့ပုံစံပြောင်းဆွမ်းရည်ကိုအသုံးပြုထားတာပဲဖြစ်ပါတယ်။သူကကြိတ်ကိုကျွန်းစီခေါ်ပြီးတော့သူ့အနောက်ကနေတစဉ်အချိန်ကြော့ကွင်းတီနေရာကိုရှာဖို့ကြိတ်ရဲ့ကုထုံးဆရာဝန်အဖြစ်ရုပ်ဖြတ်ထားခဲ့တယ်ဆိုတာကလည်းထုတ်ဖော်ပြသခဲ့ပါတယ်။အဲ့ဒီနောက်သူကကလေးတွေရဲ့အိမ်ကိုသူ့ကိုခေါ်သွားပြီးတော့ကြိတ်ကိုချင်းကြပါတယ်။ Mrs. Peregrine ကသူမရဲ့အိမ်တစ်ခါအဝမှာဘာရွန်ကိုတွေးလိုက်ရတဲ့အတွက်တုံ့လောက်သွားခဲ့ပါတယ်။တခြားနီလန်းကလည်းမရှိတော့တာကြောင့်ကလေးတွေကိုဒီအတိုင်းလွတ်ထားပြီးမယ်ဆိုရင်တော့ဘာရွန်နဲ့အတူလိုက်ခဲ့မယ်လို့ကန့်လန့်လိုက်ပါတယ်။သူတို့နှစ်ဦးထွက်သွားပြီးတဲ့နောက် Mrs. Ebosen နဲ့ကြိတ်တို့ကအိမ်ကြီးရဲ့တခါးတွေနဲ့ပဒင်းပေါက်တွေအားလုံးကိုပိတ်ပြီးလက်နက်တွေစုဆောင်းထားကြပါတယ်။ဘာရွန်ကသူတို့ဘက်မှာရှိနေတယ်လဲဆိုတာကိုသိနေကြတာကြောင့်မျက်လုံးတွေအတွက်ကလေးတွေကိုဖမ်းဖို့သူ့ရဲ့မကောင်းစွာတငယ်ချင်းတွေကိုထပ်လွတ်နိုင်ပါတယ်။ရုတ်တရက်မမြင်နိုင်တဲ့မကောင်းစွာတကောင်ကကြိတ်အနားမှာရှိမနေတဲ့အချိန်မှာ Mrs. Ebosen ကိုတိုက်ခိုက်ခဲ့ပါတယ်။သူကတနာစရာအမျိုးသမီးကိုတတ်လိုက်ပေမဲ့အဲ့ဒီနောက်မှာတော့ကြိတ်ကြောက်ဒဏ်ရာရရှိသွားပါတယ်။အဲ့ဒီနောက်လူတိုင်းကထက်ခိုးအပေါ်ပြေးတက်ကြပြီးတိတ်ကိုင်းတစ်ခုကနေထွက်ပြေးလာကြပါရီအချိန်ကြော့ကွင်းကိုပြန်ဆဖို့ဒီမှာ Peregrine မရှိတာကြောင့်နေ့ရက်ကစက်တင်ဘာလ4ရက်နေ့ကိုပြောင်းလဲသွားပြီးနာစီဒုံးကြီးဟာသူ့ရဲ့အိမ်အပေါ်ကိုကျလာခဲ့ပါရီလူတိုင်းကဘေးကင်းခဲ့တဲ့အတွက်ကျေးဇူးတင်ရပါမယ်သူတို့ရဲ့အချိန်ကြော့ကွင်းကနေလွတ်နေတဲ့အခါမှာတော့သူတို့ဟာ Baron Mrs. Peregrine နဲ့တခြားသော Imbrant တွေကိုအသုံးပြုပြီးတော့စမ်းသပ်မှုလုပ်နေတဲ့အမဲရောင်ကြော့ကွင်းစီကိုတွားဖို့စီစဉ်ကြပါရီသူတို့ရဲ့တင်မော့တစည်းပေါ်တက်ကြပြီးတော့အိပ်ပြမြေပုံကိုအသုံးပြုပြီးခရီးဆက်ခဲ့ကြပါရီနောက်ဆုံးတော့သူတို့တွေဟာပွဲတော်တစ်ခုကိုရောက်သွားကြပါရီဂျိတ်နဲ့အာမာတို့ဟာအမဲရောင်ကြော့ကွင်းကိုဝင်တွားခဲ့ကြပြီးတော့ဒါဟာသူတို့ကို2016ခုနှစ်စီပြန်ခေါ်သွားပါရီအထဲမှာဆိုရင်တော့ဘာရွန်သူ့တငယ်ချင်းတွေနဲ့မကောင်းစွာတချို့ကိုသူတို့တွေ့လိုက်ရပါရီဂျိတ်ကဘာရွန်ကိုရန်ဆဖို့အာမာကိုတုံးလိုက်ပြီးတော့သူ့ရဲ့မကောင်းစွာတွေကိုဆေလွတ်ကသူ့လူနေရောက်ကိုကလေးတွေအတက်ဖို့အပြင်လွတ်စေခဲ့ပါရီဒါပေမဲ့ကလေးတွေကသူတို့ကိုအနိုင်ယူဖို့နီလန်တစ်ခုကိုစီစဉ်ထားပြီးသားပဲဖြစ်ပါရီကလေးတွေဟာသူတို့ကိုနင်းတွေနဲ့ပြစ်ပေါက်ပြီးမကောင်းစွာတွေရဲ့ပုံစံကိုဖော်ထုတ်ခဲ့ကြပါရီအဲ့ဒီအချိန်မှာ Enoch ကသူ့ရဲ့ရုပ်တဲ့အယိုးစုများစွာကိုလုတ်ခဲ့ပြီးတော့မကောင်းစွာတွေကိုတိုက်ခိုက်ဖို့သူတို့ကိုဆေလွတ်ခဲ့ပါရီအဲ့ဒီနောက်ကလေးတွေကဘာရွန်နဲ့သူ့ရဲ့တငယ်ချင်းတွေစီကိုတွားခဲ့ကြပါရီသူတို့ဟာသူတို့ရဲ့ပြည့်ပြည့်စုံတဲ့စွမ်းအားတွေကိုအသုံးပြုပြီးသူတို့ကိုတိုက်ခိုက်ခဲ့ကဘာရွန်ကလွှဲရင်တော့လူတိုင်းကိုအနိုင်ယူခဲ့ပါရီဂျိတ်ဟာ Mrs. Peregrine အပါအဝင်လောင်အိမ်တွေအထက်ကနေ Imbrant တွေကိုလွတ်ပေးခဲ့ပါရီဒါပေမဲ့သူတို့တွေကဒဏ်ရာရနေတာကြောင့်သူ့ကိုမကူညီနိုင်ခဲ့ပါဘူးအခုတော့ဘာရွန်နဲ့ကြိတ်တော့မျက်နှာချင်းဆိုင်ရက်နေကြပြီးရုတ်တရက်ဘာရွန်ကကြိတ်အဖြစ်ပုံစံပြောင်းလိုက်ပါရီအမာနဲ့အီနော်တို့အထဲဝင်လာကြပြီးဘသူကကြိတ်အစ်စ်ဖြစ်တယ်လဲဆိုတာကိုစဝေးစွာဖြစ်နေကြပါရီနှစ်ယောက်စလုံးဟာတကယ်ကြိတ်ပါလို့တက်တည်ပြဖို့ကြိုးစားနေကြတာကြောင့်နှစ်ယောက်စလုံးကိုဒူးလေးနဲ့ချိန်ထားကြပါရီအဲ့ဒီအချိန်မှာမကောင်းစွာတကောင်အခန်းထဲကိုဝင်လာခဲ့ပါရီမကောင်းစွာကဘာရွန်ကိုကြိတ်နဲ့အထင်မှားခဲ့ပြီးတော့သူ့ကိုတိုက်ခိုက်ခဲ့ကသူ့ရဲ့မျက်လုံးတွေကိုစုပ်ယူပြီးတက်ပစ်လိုက်ပါရီနောက်ဆုံးမှာတော့ကြိတ်ကမကောင်းစွာကိုတတ်လိုက်ပြီးတော့လူတိုင်းဘေးကင်းသွားကြပါရီအချိန်ကြော့ကွင်းမပိတ်ခင်မှာတော့ကြိတ်ကကလေးတွေကိုနှုတ်ဆက်လိုက်ပြီးကလေးတွေကထွက်သွားခဲ့ပြီးတော့1943ခုနှစ်ကသူတို့ရဲ့တင်းဘောအပေါ်ပြန်တက်သွားကြပါရီကြိတ်ကတော့2016ခုနှစ်မှာနေခဲ့ပါရီဂျိတ်ကဖလော်ရီဒါကသူ့ရဲ့အိမ်ကိုပြန်သွားခဲ့ပြီးတော့ Ape Attention တွေတေးတာကိုတွေ့ခဲ့ရပါတယ်2016ခုနှစ်အစပိုင်းမှာဘာရွန်တေဆုံးရှင်ကနောက်ပိုင်းဖလော်ရီဒါမှာသူ့ရဲ့တီရှိရှင်းကိုဖျက်ဆီးပစ်လိုက်ပါတယ်ဂျိတ်ကဝမ်းသာနေပြီးတော့ဖြစ်ပျက်ခဲ့သမျှအရာရာတိုင်းကို Ape ကိုပြောပြလိုက်ပါတယ် Ape ကအမဟာသူ့ကိုစောင့်နေတာကြောင့်သူမစီပြန်သွားဖို့ဂျိတ်ကိုပြောပါတယ်ဂျိတ်ဟာသူ့ရဲ့အကြံအဉာဏ်ကိုယူပြီးတော့ခရီးပတ်သွားခဲ့ပြီးအမနဲ့တခြားသူတွေကိုရှာဖွေဖို့အချိန်ကြော့ကွင်းများစွာကိုတွားခဲ့ပါတယ်နောက်ဆုံးမှာတော့ခရီးသွားနေဆဲဖြစ်တဲ့တင်မောအပေါ်မှာသူတို့ကိုရှာတွေ့ခဲ့ပါတယ်ဂျိတ်ကအမကိုရှစ်တယ်လို့ပြောလိုက်ပြီးတော့နောက်ဆုံးကတော့သူတို့နှစ်ဦးကနမ်းလိုက်ကြပါရီစက်ကားကတော့ Mrs. Peregrine ဟာတင်မောအပေါ်မှာပြန်တန်းနေတဲ့ကလေးတွေကိုအပေါ်စီးကနေကြည်နေရကနေအဆုံးသတ်သွားခဲ့ပါရီကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ